အခုရပိုင်းတွင်နိုင်ငံတကာရဲ့ကောင်းကြီးပိုင်းသတင်းစာတွေမှာခက်စိတ်စိတ်ဆိုသလိုပဲတွေ့နေရတဲ့သတင်းတပုတ်ရှိပါတယ်။အဲဒါကတော့ဒီ Mpox Monkey Pox ဆိုတဲ့ virus တစ်မျိုးကနိုင်ငံတကာကိုစတင်ပြန့်နှံ့နေပြီဆိုတဲ့သတင်းပါ။အဲတော့ဒီ virus ကလူတွေကိုသေစေနိုင်လားဒါမှမဟုတ်အတာထက်ပိုတဲ့ကျွန်တော်တို့တွေစီကိုကူးစက်လာနိုင်မလားဆိုတာထက်ကိုမှအခုလက်ရှိအထိဆိုရင်တော့နိုင်ငံပေါင်း15နိုင်ငံအထိကိုကူးစက်နေပြီဖြစ်တယ်လို့ကူးစက်ခံရတဲ့သူပေါင်းကလည်းစုစုပေါင်း 18,000 ကျော်အထိကိုမှရှိလာနေပါပြီ။သေဆုံးတဲ့လူဦးရေကလည်း900ကျော်အထိကိုမှရှိနေပါတယ်။အခုကျွန်တော်ပြောနေတဲ့အချိန်ထက်ဆိုရင်တော့ဒီထက်လည်းပိုကောင်းပိုနေနိုင်ပါတယ်။ဒီ virus နဲ့ပတ်သက်ပြီးတော့လည်းကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကနိုင်ငံတကာပြည်သူ့ကျန်းမာရေးအရေးပေါ်အခြေအနေတစ်ခုအဖြစ်ကြေညာထားပါတယ်။အခုလက်ရှိတချို့သောနိုင်ငံတွေမှာဆိုရင်တော့ဒီ virus နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးတွေ control လုပ်ရမလဲဆိုတာကိုစာပြီးတော့မှ meeting တွေထိုင်နေကြပါပြီ။အဲ့တော့ဒီနေ့ video မှာတော့ဒီ virus နဲ့ပတ်သက်ပြီးတော့ကျွန်တော်သိသလောက်လေးကိုပဲပြန် share ပေးမှာပါ။အခုလက်ရှိ2024မှာဆိုရင်တော့ပထမဆုံးဒီ virus စပြီးဖြစ်တာကတော့အာဖရိကနိုင်ငံကွန်ဂိုကနေစခဲ့တာပါ။2022မှာတစ်ကြိမ်ဖြစ်ခဲ့တဲ့ဆိုပေမဲ့လည်းအခု2024မှာဆိုရင်တော့ဒီ virus ကတော်တော်လေးကိုမှစိုးလာနေပါပြီ။အစပိုင်းမှာတော့ဒီ monkey pox လို့ခေါ်တဲ့ဒီ virus ကမြောက်တွေကနေတဆင့်ကူးစက်လာတဲ့ဆိုပြီးတော့အားလုံးကသတ်မှတ်ထားကြသလိုတချို့တွေကြတော့လည်းဒီအာဖရိကလူမျိုးတွေကမြောက်တွေနဲ့တူတယ်ဆိုတာကြောင့်ရယ်။နောက်တစ်ခုကကျတော့ဒီ virus စဖြစ်တော့လည်းအာဖရိကကနေစဖြစ်တာကိုပဲအစွဲပြုတ်ပြီးတော့ဒီ monkey pox ဒီမြောက်ကြောက်ရောဂါဆိုပြီးတော့သတ်မှတ်ကြတာမျိုးရှိပါတယ်ဒါပေမဲ့ဒါကတော့ကိုယ့်အထင်ကိုယ့်အမြင်နဲ့သတ်မှတ်တာဆိုတော့အမှန်တော့မဟုတ်ပါဘူးအဲ့တော့ဒီ virus ကအခုမှစခဲ့တာလားဆိုတော့လည်းမဟုတ်သေးပါဘူးသုတေသနတွေရဲ့တွေးရှိချက်အရတော့ဒီအစောပိုင်းအနေနဲ့ BC 1500လောက်ကတည်းကမမ်မီရုပ်တွေမှာစာပြီးတော့မှတွေးရှိခဲ့တာဒီ18ရာစုလောက်မှာဆိုရင်လည်းပြင်းပြင်းအားဖြင့်တစ်နှစ်ကိုလူဦးရေ4သိန်းလောက်ကဒီရောဂါနဲ့ပဲသေဆုံးခဲ့ရတာပေါ့20ရာစုလောက်ကိုရောက်လာတဲ့အခါမှာလည်းဒီရောဂါကြောင့်သေဆုံးခဲ့တဲ့လူဦးရေကလည်းတန်း300အထိကိုရှိလာခဲ့ပြီးတော့မှဒီနောက်ဆက်တွဲဆိုးကျိုးတွေကြောင့်လူဦးရေတန်း900အထိကိုမှသေဆုံးခဲ့ရတာပေါ့အဲ့ဒီအထက်ကသုံးပုံတစ်ပုံလောက်ကလည်းဒီကြောက်ယောဂါကြောင့်ပဲမျက်စိကွယ်ခဲ့ရပါဘူးဒီလိုနဲ့ပဲဒီယောဂါကဘာယောဂါလဲဆိုတာကိုသိဖို့အတွက်တစားတစားရှာဖွေရင်းနဲ့ပဲ1958ခုနှစ်မှာတော့ဒီမျက်နှာကောင်ကိုဖမ်းပြီးတော့သူ့တေသနာတွေလုပ်ခဲ့တယ်အဲဒါလိုလုပ်ခဲ့တဲ့ဒီမျက်နှာကောင်မှာလည်းအခုလိုမျိုးယောဂါကိုသွားပြီးတော့မှတွေးခဲ့ပါအဲတော့ဒီယောဂါတွေကမျက်တွေမှာလည်းရှိနေတာပဲဆိုပြီးတော့ Monkey Pox ဆိုတဲ့ virus နာမည်ကိုပေးခဲ့ပါ1989ခုနှစ်မှာဆိုရင်တော့ဒီယောဂါကိုရှာဖွေတွေ့ရှိသွားခဲ့ပြီးတော့ကာကွယ်ဆေးတွေပေါ်လာနိုင်ခဲ့တယ်1989ခုနှစ်မှာဆိုရင်တော့တကဘာလုံးဆိုင်ရာဒီ small pox လို့ခေါ်တဲ့ကြောက်ယောဂါကင်းစင်သွားပြီဖြစ်တဲ့အကြောင်းကို WHO ကနေလုံးဝကိုမှကြေညာခဲ့ပါတယ်ဒါပေမဲ့ဒီနေရာမှာချင်းချက်တစ်ခုအနေနဲ့ရှိနေခဲ့တာကဒီယောဂါတွေကူးစက်ခဲ့တဲ့အချိန်တုန်းကလူတွေကိုပဲထွင်းပြီးတော့ကူးစက်ခဲ့တာမျိုးမဟုတ်ပါဘူးခွေးတွေရောနွားတွေရောကြောင်တွေရောအစရှိတဲ့နုတိုက်တရဝါတွေမှန်သမျှအကုန်လုံးကိုမှကူးခဲ့တာဒါကြောင့်မို့လဲလူကြီးကလည်းတန်းထဲမှချီပြီးတော့တေးခဲ့ရတာအဲဒီတုန်းကကာကွယ်ဆေးတွေထိုးခဲ့တယ်ဆိုပေမဲ့လူတွေလောက်ကိုပဲထိုးပေးခဲ့တာတိရစ္ဆာန်တွေကိုတော့ထိုးပေးခဲ့တာမျိုးတွေလည်းမရှိခဲ့ပါဘူးတကယ်လို့များရှိခဲ့တယ်ဆိုရင်တောင်မှပဲအနည်းငယ်လောက်ပဲရှိမှာပါဆိုတော့ဒီယောဂါတွေကနုတိုက်တရဝါတွေမှာပါရှိနေခဲ့တုန်းပါအဲတော့မျောက်ကြောက်ယောဂါလို့ပြောလိုက်တာနဲ့လူတော်တော်များများထင်တာကမျောက်တွေကနေစပြီးတော့ဖြစ်တယ်နောက်ပြီးတော့မှကူးစက်လာတယ်လို့ထင်နေကြတာပါအမှန်တကယ်တော့အတာထက်ပိုတဲ့နိုတိုက်တရဝါတွေအားလုံးကနေလည်းကူးစက်နိုင်ပါဒါကြောင့်မို့လို့လဲ Monkey Pox လို့ခေါ်လိုက်တာနဲ့ဒီဗိုင်းရပ်ကမျောက်တွေကိုဓာတ်ရိုက်ရီညွှန်းတယ်လို့ဖြစ်နေတာကြောင့် Mpox ဆိုတဲ့ဗိုင်းရပ်နာမည်ကိုပြောင်းလဲခေါ်ဆိုလိုက်တာပါဆိုတော့ Mpox virus နဲ့ပတ်သက်ပြီးတော့ဒီလောက်ပဲပြောချင်ပါတယ်အဲ့တော့ဒီ virus နဲ့ပတ်သက်ပြီးတော့ဖြစ်မလာခင်ဘယ်လိုမျိုးတွေကာကွယ်ရမလဲဘယ်လိုမျိုးတွေရှောင်ကျဉ်ရမလဲဆိုတာတွေနဲ့ပတ်သက်ပြီးတော့ထုတ်ပြန်ထားတာတွေလည်းရှိပါတယ်အဲ့တော့ပထမဆုံးတစ်ခုအနေနဲ့ကတော့ဒီ virus ကဘယ်လိုမျိုးတွေကနေတဆင့်ကူးစက်နိုင်လဲပေါ့လေအဲ့တော့ပထမဆုံးတစ်ခုအနေနဲ့ကတော့တိရစ္ဆာန်တွေနဲ့ထိတွေ့တာမျိုးတွေနောက်သူတို့ရဲ့ခန္ဓာကိုယ်မှာအနာတွေရှိနေတယ်ဆိုရင်လည်းအဲဒီကနေထွက်လာတဲ့အရေတွေကနေတဆင့်ကူးစက်နိုင်ပါဘူးဘာဖြစ်လို့လဲဆိုတော့ဒီယောဂါတွေစာပြီးဖြစ်ခဲ့တဲ့အချိန်တုန်းကတိရစ္ဆာန်တွေကိုပဲကူးစက်ခဲ့လို့အများအားဖြင့်တော့နိုတိုက်တရဝါတွေပါနောက်တစ်ခုကတော့အနီးကတွေ့ဆုံခြင်းပါယောဂါဘိုးရှိတဲ့သူနဲ့မျက်နှာချင်းဆိုင်စကားပြောတာမျိုးတွေဆိုရင်တော့လေထဲကနေတဆင့်ဒီအသက်ရှူလမ်းကြောင်းထဲကိုရောက်ပြီးတော့ကူးစက်နိုင်ပါတယ်လေထဲကတော့မှကူးစက်နိုင်တယ်ဆိုရင်တော့ထိတွေ့မယ်ဆိုရင်တော့ပြောစရာတောင်လိုမယ်လို့တော့မထင်ပါဘူးနောက်ဒီယောဂါရှိသူရဲ့အိပ်ယာတွေဖြာတွေမွေ့ယာတွေသူတို့ရဲ့အသုံးဆောင်တွေကနေလည်းတဆင့်ကူးစက်နိုင်တယ်လို့လိမ္မာလည်းတဆင့်ကူးစက်နိုင်ပါအဲ့တော့တခုခုကင်ပြီးတိုင်းလက်ကိုဆက်ပြနေတူတူချာချာစေးပါအဲ့တော့ကူးစက်ခံရပြီဆိုရင်လက္ခဏာတွေကဘလိုပုံစံမျိုးတွေလဲဆိုရင်တော့အလိုလိုနေရင်းနဲ့ပင်ပန်းနွမ်းနေနေတာမျိုးတွေကြွက်သားတွေကယောင်လာတာမျိုးတွေနာကျင်လာတာမျိုးတွေဖြစ်လာမယ်ကိုတွေပူလာမယ်ဖျားမယ်ပြီးရင်တော့ခန္ဓာကိုယ်မှာအနီးဇက်တွေထွက်လာတာမျိုးတွေအဲဒီကနေမှတဆင့်အဖူလေးတွေပေါက်လာမယ်နောက်ဆုံးမှတော့ဒီအနဖေးပုံစံမျိုးကိုရောက်သွားမှာပါဆိုတော့ဒါတွေကိုရင်ဆိုင်ဖို့ဆိုရင်တော့အတီးကကိုခံအောင်ကောက်အောင်နေပါအာဟာရရှိတဲ့အစားအစာတွေကိုစားပါအရေးဝဝအိပ်ပါဆရာဝန်တွေရဲ့အညွှန်ကြားချက်အတိုင်းလိုက်နာဆောင်ရွက်ပါမဖြစ်မနေစကားပြောရမယ်ဆိုရင်တော့မှပဲအကာအကွယ်တစ်ခုအနေနဲ့အခုကျွန်တော်လိုမျိုး must တက်ထားပါဆိုတော့အားလုံးပဲ